Yes, I am Tuta. Welcome to Myanmar. Can we go right now? Okay. Actually, I'm not here for my vacation. I just come here to find someone. Who? My fiancé. ဘယ်ရမှမသိဘာဝင်မသိတော့ကောင်းနေတဲ့ရောဝင်မနေဒီကောင်တချင်ကဘာဖြစ်ကလေးဆိုဘာမှမသိနိုင်ဘူးတပုံလားဓာမြလားဘောရန်ပြေလားအဲ့လိုဖြစ်နေဘယ်လိုလုပ်မလဲနေကကြောင့်မင်းတော့ဘာလို့လဲမေးရကောင်းလေဟဲ့ကျွန်တော်အတွက်ကတော့လေဒီနံပါတ်မျိုးလေးကနေရာမှန်လို့ထင်နေပါပဲညှို့မိုင်းအုပ်ဆိုင်နေတဲ့အဲ့တော်ကြီးထဲမှာအရန်ကိုခင်မင်ရတဲ့ဘွေကြီးနှစ်ကောင်ရှိတယ်သွားတူလာတူစားတူနေတူပြီးပါတော့လေတူတူပဲသားမကြိုက်တဲ့စစ်ပွဲကြီးလည်းမရှိဘူး။ရည်တန်လေး၊တချင်းတန်လေးပဲရှိတာ။အဲ့ဒီတက်တန်ကြီးကောင်းကင်နဲ့မြေကြီးကိုဆက်ပေးထားတဲ့ကစားတစ်ခုပေါ့ဒါရဲ့။သူ့ဘဝမှာသိအောင်ငါတို့ရဘယ်လိုစုံစမ်းရမှာလဲဟာ။ရင်ခုန်စေတဲ့ရှောင်းဦးစီးတချာတိုင်းဝင်ပြန်တတဆိုတာမျိုးကမိုးရပြီးစခဏပေါ်လာတာမျိုးကကိုတတမိုးတိတ်သွားလို့ရှိရင်သူ့အလိုလိုပြက်ခွေသွားတာမျိုးပါတန်းနေရောကိုတတလည်းကို့နေရက်ကိုပြန်သွားရမယ်ဆိုတာစမတ်တည်ပါပြန်လိုက်တယ်ဒီအမှန်ရတော့တော့ကောင်းလို့တယ်လား I love you Oh, I'm so not playing the dying. 站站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 站